မင်္ဂလာပါရှင်ဒီကနေ့ရရှိလာတဲ့စက်တောင်းစီစဉ်နှုန်းစံစဉ်နှုန်းရွှေစဉ်နှုန်းနဲ့ငွေလဲလံမှုစဉ်နှုန်းတွေကိုတင်ဆက်ပေးမှာပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်တောင်းစီစဉ်နှုန်းတွေကိုပြောပြပေးသားမှာပါ92တလီတာကို2130ကျပ်95တလီတာကို2200ကျပ်ဒီဇယ်တလီတာကို2080ကျပ်ပရမီယံဒီဇယ်တလီတာကတော့2150ကျပ်ရှိပါတယ်အခုပြောတဲ့စက်တောင်းစီစဉ်နှုန်းတွေကတော့Max Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဈေးနှုန်းတွေပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံစံတဘာကုန်တယ်များအတင်းရဲ့ထုတ်ပြန်ထားတဲ့စံတဘာဈေးနှုန်းတွေကတော့ပေါ်ဆန်108ပေါင်တဲ့အကို8000ကျပ်မှ8800ကျပ်ပေါ်ဆန်ရှယ်တဲ့အကို9500ကျပ်မှ9200ကျပ်ကြားပြန်ရှယ်တဲ့အကကတော့9400ကျပ်မှ9600ကျပ်ခွနီရှယ်တဲ့အကို6300ကျပ်မှ6450ကျပ်ရက60ရှယ်ကတော့9800ကျပ်မှ9900ကျပ်ရှိပါတယ်။တိထက်ရှယ်တဲ့ကို9350ကျပ်မှ9400ကျပ်ရှိပါတယ်ရှင်။ဒီကနေ့မနက်ရရှိလာတဲ့ရွှေပေါက်ဈေးကတော့ Academy Million ရွှေတစ်ချပ်သားကို23,16200ကျပ်ရှိပါတယ်။ကမ္ဘာရွှေဈေးနှုန်းကတော့တအောင်စကို1966ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးခဲ့တာပါ။အပြင်ပေါက်ဈေးကတော့ Academy Million ရွှေတစ်ချပ်သားကို7,300အထိရှိနေပါတယ်ရှင်။စစ်ကောင်စီလောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို2100ကျပ်ဒီယူရိုကတော့2280ကျပ်စင်ကာပူကတော့1580ကျပ်မလေးရှားရင်းကစ်ကတော့484ကျပ်တရုတ်ယွမ်305ကျပ်ဂျပန်ယွမ်ကတော့16ကျပ်ထိုင်းငွေတစ်ပတ်ကို62ကျပ်ရှိပါတယ်ရှင်အမျိုးသားညွှန်ရဆိုရ NUG ရဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို2940ကျပ်တယူရိုကို3095ကျပ်စင်ကာပူကတော့2215ကျပ်ထိုင်းဘတ်ငွေကတော့85ကျပ်ရှိပါတယ်ရှင်ဒီကနေ့ရရှိလာတဲ့စက်တောင်းစီစဉ်နှုန်းစံစဉ်နှုန်းရွှေစဉ်နှုန်းနဲ့ငွေလဲလှယ်မှုစဉ်နှုန်းတွေကိုတက်ဆက်ပေးကြတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်